မင်္ဂလာပါရှင်အဂျူลิစတစ်အင်္ဂလိပ်မှာကျူဆိုပါရ ேன் ကျမတို့ဒီနေ့အင်္ဂလိပ်ဘာသာစကားမှာအရေးအကြီးဆုံးတစ်ခုဖြစ်တဲ့ articles တွေကိုလေ့လာသွားပါမယ်ဒီစကားလုံးလေးတွေကလွယ်တဲ့ဆိုပေမဲ့သူ့ရဲ့အသုံးပြပုံတွေကိုအသေးချာမသိထားလို့ရှင်ရကားပြောတဲ့အခါမှာရောစာရေးတဲ့အခါမှာရောအမှားတွေအများကြီးဖြစ်နိုင်ပါတယ်အဲ့တော့ကျမတို့အခုဒီ lesson မှာ articles တွေကိုမှန်မှန်ကန်ကန်သုံးနိုင်အောင်လို့ rules ရယ်စည်းမျဉ်းတွေပေါ့เนาะ rules တွေကိုအခုအတူတူလေ့လာကြမယ်เนาะအရင်အ nouns အမျိုးအစားများလာသင်ကိုကြည့်ထားလို့ရှင်ရင်ဒီ lesson ကိုပို့ပြီးတော့နားလည်ရလွယ်ပါလိမ့်မယ်မကြည့်ရသေးဘူးဆိုလို့ရှင်ရင် description မှာ link ထည့်ပေးထားမယ်เนาะဂျင်းဆုံး a နဲ့ n ကိုသုံးတဲ့ rules တွေကိုကြည့်ကြမယ်เนาะ a နဲ့ ရင်တွတ်တစ်ခုကိုကြားရတဲ့နေရာမှာသုံးတယ် A ကို consonant အတန်နဲ့စရဲ nouns တွေရှိမှာသုံးတယ်ဥပမာ bag ဆိုရင် b ဆိုတဲ့ consonant အတန်နဲ့စရဲဒါကြောင့် a bag a bag လို့မပြောဘူးเนาะရှေ့က a ရဲ့အတန်ထွက်က a အကြောင်း a bag cat ဆိုရင် c ဆိုတဲ့ consonant အတန်နဲ့စရဲဒါကြောင့် a cat tree ဆိုရင် ch a tree woman ဆိုရင် w ဆိုတဲ့ consonant အတန်နဲ့စတော့ a woman an ငူကြတော့ v ဝအတန်နဲ့စတယ် nouns တွေရှိမှာသုံးတယ်ဥပမာ apple ဆိုရင် a ဆိုတဲ့ vowel အတန်နဲ့စလို့ an apple egg e ဆိုတဲ့ vowel အတန်နဲ့စတယ်ဒါကြောင့် Egg. I, ain, e are, ja an egg egg glue ဆိုရင် vawo atan a n sa de da cha an glue onion ဆိုရင် o ဆိုရဲ vawo atan n sa lo an onion i, o, ain, umbrella ဆိုရင် a ဆိုရဲ vawo atan n sa lo an umbrella alphabet สะလုံး a e i o u ကိုအထူးမပြုပါဘူးအတန်ထွက်ဒီဖြစ်တဲ့ a e a o r ဒီအတန်ထွက်ဒီကိုအထူးပြပါတယ်ဒါကြောင့် a vowel ဆိုလို့ရှိရင်စလုံးပေါင်းများ h နဲ့စပါမယ်အတန်ထွက်က a vowel နဲ့စတဲ့ ဒါကြောင့်သူ့ရဲ့ရှေ့မှာ an လိုက်ပေးရတယ် an hour အလားတူပဲ university ဆိုလို့ရှိရင်စလုံးပေါင်းအရာ u ဘောင်းနဲ့စတယ်သူ့ရဲ့အတန်ထွက်က university ရဆိုရင် constant အတန်နဲ့စတယ်ဒါကြောင့်သူ့ရဲ့ရှေ့မှာ a လိုက်ပေးရတယ် a university okay ကျမတို့အခုကြည့်ခဲ့တာတွေက countable nouns ရေတွက်လို့ရတဲ့အရာတွေဖြစ်တယ်။ a cat, a woman, an apple, an hour ဒါတွေအလုံးဟာရေတွက်လို့ရပါတယ်။ articles a နဲ့ an ကို uncountable nouns ရေတွက်လို့မရတဲ့အရာတွေအတွက်သုံးလို့ရပါဘူး။ရေတွက်လို့မရတဲ့ uncountable nouns တွေမှာ water, coffee, air, leaf ခံစားချက်တွေဖြစ်တဲ့ love, anger, happiness ပြီးတော့ knowledge, ဗဟုသုတ, advice, အကြံဉာဏ်စတာတွေပါဝင်ပါတယ်။ဒီလိုရေတွက်လို့မရတဲ့ uncountable nouns တွေရဲ့ရှေ့မှာ a, the မဟုတ် and မထည့်ပါဘူး။ အကောတတိပေးချင်တာကမြန်မာမှာအကြံဉာဏ်တစ်ခုလို့ပြောလို့ရှိတယ်။ English မှာတော့ဒီ advice က uncountable noun ဖြစ်တယ်။အဲ့ဒီတော့အကြံဉာဏ်တစ်ခုလို့ပြောချင်ရင် a advice လို့ပြောလို့မရပါဘူး။ a piece of advice လို့သုံးပေးရပါတယ်။ a and go indefinite articles လို့ခေါ်တယ်။ indefinite ဆိုတာကတိကျမှုမရှိတော့လို့အဓိပ္ပာယ်ရတယ်အဲ့တော့ a နဲ့ an ကိုတိကျမှုမရှိတဲ့ယဉ်ညုံးမှုမရှိတဲ့အရာတွေလူတွေအတွတ်သုံးတယ် the ကိုကြတော့ definite article လို့ခေါ်တယ် definite ဆိုတာကတိကျမှုရှိတော့လို့အဓိပ္ပာယ်ရတယ်အဲ့ဒီတော့ the ကိုတိကျမှုရှိတယ် ยีญญ้วูရှိတယ်အရာរីလူရင်အတွက်သုံးတယ်။ဥကမာ do you have a pen? မင်းမှာဘောပင်တစ်ချောင်းရှိလား။ဘယ်ဘောပင်ကိုဆိုပြီးတော့အတိအကျยีญญ้วနာမရှိတဲ့အတွက် a pen. do you have the pen sue gave you? မင်းမှာ sue ပေးထားတဲ့ဘောပင်ရှိလား။ဒီမှာကျတော့ဘယ်ဘောပင်လဲဆိုတာကိုအတိအကျအတိအကျပြောထားတယ် ซูบีทาเดบอบินโอเคซูบีทาเดบอบินက okay? ိုยီညှိုးတဲ့အတွဲ့ကြောင့် the pan i saw an owl ငှာဇီးကွက်တစ်ကောင်တွေ့ခဲ့တယ်။ဘယ်ဇီးကွက်လဲလို့အတိအကျအသေးချာညှိုးပြီးပြောနေရမှာမဟုတ်ဘူးဒီလိုပဲယုဒနန်ဇီးကွက်တစ်ကောင်တွေ့ခဲ့တယ်။ဒါကြောင့် an owl i saw the owl you released released ဆိုတာကဒါလွတ်လိုက်တယ်လို့အဓိပ္ပာယ်ရတယ် မင်းလှုတ်လိုက်တဲ့စည်းကွက်တွေ့ခဲ့တယ်။ဒီမှာကညှိုးမှုရှိတယ်။ဘယ်စည်းကွက်လဲဆိုတာသင်ချာတိကျပြောထားတယ်။မင်းလှုတ်လိုက်တဲ့စည်းကွက် the owl favori ရွှေမှာဆိုရင် the လို့အတန်မှတ်ထွက်ဘူး the လို့အတန်ထွက်တယ် the owl the i the arm the elephant သာဒပြင်းပေါ့နော် let's go to a restaurant စားတော့စိုင်းစိုင်းသွားရအောင် ပင်စတော့ဆိုင်လဲဆိုတော့အတိအကျရည်ညွှန်းပြီးပြောနေတာမဟုတ်တဲ့အတွက် a restaurant Let's go to the restaurant by my house ငါအိမ်နားမှာရှိတဲ့စားသောက်ဆိုင်ကိုသွားရအောင်ဒါကြတော့ရည်ညွှန်းမှုရှိတဲ့အတွက် the restaurant I have a cat and a dog ကျမမှာကြောင်တစ်ကောင်နဲ့ခွေးတစ်ကောင်ရှိတယ် The cat always bullies the dog. bully ဆိုတာကဟိုအနိုင်ကျင့်တယ်လို့အဓိပ္ပာယ်ရတယ်။ The cat always bullies the dog. ကျောင်းကခွေးကိုအမြဲအနိုင်ကျင့်တယ်။ Okay ဒီမှာ the နဲ့သုံးထားတယ် the cat အရှေ့က cat ကိုရည်ညွှန်းတဲ့အတွဲ့ကြောင့်ဖြစ်တယ်။ဒီမှာလည်း the နဲ့သုံးထားတယ်အရှေ့က dog ကိုရည်ညွှန်းတဲ့အတွဲ့ကြောင့်ဖြစ်တယ်။ a နဲ့ an ကိုညှိနှုံးမှုမရှိတဲ့တခွတကောင်တိအောင်ကိုပြတဲ့အခါမှာသုံးတယ်။ the ဟို့ကြတော့ညှိနှုံးမှုရှိတဲ့အရာအလုံးအတွက်သုံးလို့ရတယ်။ဥပမာ the pencils are on my desk. ကဲတယ်တွင်ကျမစပွန်းပေါ်မှာရှိတယ်။ဒီလိုတခွထပ်ပုံရင် plural nouns တွေအတွက်လည်း the ကိုသုံးလို့ရတယ်။ the coffee is cold. coffee အနေနဲ့ ဒီလိုရင်ွတ်လို့မရတဲ့ uncountable noun တွေနဲ့လဲ the ကိုသုံးလို့ရတယ်ဒါပေမဲ့ the ကိုရည်ညွှန်းမှုရှိတဲ့အရာတွေအအတွက်ပဲသုံးတယ်နော် ตะคู่เว้ရှိတယ်တယောက်ပဲရှိတယ် unique nouns တွေအတွက်ရှေ့မှာ definite article the လိုက်ပေးရတယ်ဥပမာနေဆိုလို့ရှိရင်တစ်โลกလုံးမှာတစ်ခုပဲရှိတယ် right အဲ့ဒီတော့ the sun နောက်ဆိုလဲဒီလိုပဲတစ်ခုပဲရှိတဲ့အတွက် the moon နိုင်ငံတိုင်းနိုင်ငံမှာ president ဆိုတာသမရဆိုတာတယောက်ပဲရှိတယ် right အဲ့ဒီတော့ the president ဥပမာ the president of the united states uh the president of Myanmar. Eri Louwe, Nangata Nangama Miroa, the Kube Sh, right? Erida, the capital city. Uma the capital city of Myanmar is Nibira. It used to be Yangon, right? Gumuni Dukuma le C Oa Teao Beshi Dade Erida the CEO. Who's the CEO? John is the CEO. any noun တိောက်ပဲရှိနေတစ်ခုပဲရှိနေ unique nouns တွေတွင်ရှေ့မှာ a, an, the လိုက်ပေးရတယ် superlative adjectives တွေရှိမှာလည်းအရင် the လိုက်ပေးရတယ်ဥပမာ Everest is the highest mountain in the world Everest ကကမ္ဘာပေါ်မှာအမြင့်ဆုံးတောင်ဖြစ်တယ် highest so ra ga da a ngae song lo a dai bae ya de superlative adjective phit de da chang ja tu ye she ma the lai bi ya de kathi is the youngest child kathi ka ga ka a ngae song khle phit de di ma ga youngest so ra ga da a ja ngae song lo a dai bae ya de superlative adjective phit de da chang tu ye she ma the the bi ya de ဒီလိုမျိုး superlative adjective တွေဖြစ်တဲ့အငဲဆုံးအမြင့်ဆုံးအများဆုံးအရှိဆုံးအလှဆုံးစတဲ့ superlative adjective ရဲ့ရှေ့မှာ the အမည်ထည့်ပေးရတယ်နောက်တစ်ခုကကျမတို့ generally သိထားတာက name တွေဖြစ်တဲ့ proper nouns တွေရဲ့ရှေ့မှာ article word တွေလိုက်ဆရာမလို့ဘူး right ဥပမာ john ဆိုလို့ရှိရင်ဒါလူတယောက်ရဲ့နာမည်ဖြစ်တယ်အဲ့တော့ရှေ့မှာ a e ro, ima, e john the john ဆိုပြီးတော့ articles တွေမထည့်ဘူး right အဲမြန်မာဆိုလို့ရှိရင်နိုင်ငံရဲ့နာမည်အဲ့တော့ a မြန်မာ the မြန်မာလို့မပြောဘူးဟုတ်တယ်မလား um ဒါပေမဲ့တချို့ proper nouns တွေရဲ့ရှေ့မှာ a definite article the တက်ပြီးရတယ် ဒီတည်ရဲ့နာမည် reverse ရဲ့ရှေ့မှာ the ထည့်ပေးရတယ်ဥပမာ the nile the irawaddy ဒါမှမဟုတ် the irawaddy ပေါ့နော် oceans သမုဒ္ဒရာရဲ့နာမည်တွေမှာလည်း the ထည့်ပေးရတယ်ဥပမာ the pacific ocean the atlantic ocean ပြီးတော့ mountain ranges တောင်တန်းတွေရဲ့နာမည်တွေမှာ the ထည့်ပေးရတယ်ဥပမာ the himalayas the rockies ဒီနာမည်တွေမှာ s ပါတာတတိထားမိလားမသိဘူးဒါတောင်းတလုံးတည်းရဲ့နာမည်မဟုတ်ဘူးတောင်တန်းတွေပေါ့နော်တောင်တွေအစုလိုက်ပါဝင်တဲ့တောင်တန်းတွေရဲ့နာမည်တွေဖြစ်လို့ um the ထည့်ပေးရတယ် ခင်တောင်းတလုံးနဲ့ဆိုရင်တော့ထည့်ပြီးเสียမလိုဘူးဒီလိုအများအစုလိုက်ပြရတဲ့နာမည်ဆိုလို့ရှိရင်ထည့်ပြီးရတယ်အလားတူပဲ groups of islands ကျွန်းစုတွေရဲ့နာမည်တွေမှာလည်း the ထည့်ပြီးရတယ်ဥပမာ the wien islands the galapagos islands ကျွန်းကျွန်း Name မဟုတ်ဘူးဒါတွေကကျွန်းစုတွေဖြစ်တယ်ဒါကြောင့်သူရှေ့မှာ the ပါတယ်အနောက်မှာလည်း s ပါတယ်เนาะ islands ရဲ့အနောက်မှာ s ပါတယ် countries with plural အများကိန်းတဲ့နိုင်ငံတွေမှာလည်း um the ထည့်ပေးရတယ်ဥပမာ the united states okay states မှာ s ပါရ right အဲ့လိုအများကိန်းတဲ့ name နိုင်ငံနာမည်တွေဆိုလို့ရှိရင်အရှင်းမှာ the ထည့်ပေးရတယ် the united states the netherlands okay, okay. okay. ဂျပူရအားဖြင့်ပြောတဲ့အခြေအနေတွေမှာ article ရေရှိမှာနိုင်ပေးရှားမလို့ဘူး a and the ပါမှာထည့်ရှားမလို okay? ့ဘူး zero article okay o ma i love dogs ကျမခွေးလေးတွေကိုချစ်တယ် okay um ဒါဟုတ်ခွေးကိုချစ်တယ်ဒီခွေးကိုချစ်တယ်ဆိုပြီးအတိအကျပြောနေတာမဟုတ်ဘူး Da, ya yebu bon e, ya ap hpyin khwe le de ko chit tat de soe de tbo ne pyo da phit de aei naw a she ma dogs ye a she ma ba article ma nai sia ma lo bu do you like coffee coffee chai la da coffee chai tat la lo yebu ya ap hpyin me da phit de da cha ho noun um phit de coffee ye a she ma ba article ma the sia ma lo bu education is important အမ်ပညာရေးကအရေးကြီးတယ်။ Okay. English ပညာရေးကအရေးကြီးတယ်၊ Math ပညာရေးကအရေးကြီးတယ်ဆိုပြီးတော့အတိအကျပြောနေရမှာမဟုတ်ဘူး။ဒါရေပူရအပြင်ပညာရေးဆိုတာအရေးကြီးတယ်လို့ပြောတာဖြစ်တဲ့အတွက်ဒီ education ရဲ့အရှိမပါ article ကိုမှနိုင်စရာမလိုဘူး။ဒီလိုရေပူရအခြေအနေတွေမှာသုံးတဲ့အရာတွေအတွက်အဲအရှိမ article ထည့်ပေးစရာမလိုဘူး။ zero article ကျမတို့မြန်မာစကားမှာ a and the လိုမျိုး articles တွေသက်မှတ်ထားတာမရှိပါဘူး။တခုတ်တကောင်တယောက်ဆိုပြီးတော့ပဲပြောလို့ရှိပါတယ်။ဒါကြောင့်အခုဒီ English articles တွေရဲ့ rules တွေကိုမှတ်တဲ့အခါမှာအဲနည်းနည်းတော့ခက်ခက်နေပါလိမ့်မယ်။တစ်ခါရေးနေမရသေးဘူးဆိုရင်တော့ကျမအကြံပြုခြင်းတာကဒီဗီဒီယိုကိုနောက်တစ်ခေါက်လောက်ပြန်ကြည့်ပေးပါတကယ်တော့ English articles တွေကဟိုမခက်ပါဘူး။ အဲ့မှတ်နိုင်မှုပဲဒိုရာပါကျမတို့အခုကြည့်ခဲ့တဲ့ article's ရဲ့ rules တွေကစာရေးတဲ့အခါမှာစကားပြောတဲ့အခါမှာအထောက်ကူဖြစ်နိုင်မယ်လို့မျှော်လင့်ပါတယ်အားလုံးကိုဆိတ်နှပြရွှင်လန်းချမ်းမြေကြပါစေ If you like this lesson give it a thumbs up follow at ulistic on facebook and subscribe to our channel on youtube to get the latest lessons thank you and happy learning i'll see you in the next lesson